Hello, Yahweh Masawi, those are my Jilay, Nana Sajala, Nana Nema, Nana Tarvari Poma, Tamasana in the Midari Buddha Bima, Tiarago, Gigi, Chanyane, Hojana, Jinu Jaya, Hello, Mida Cameron, Sibanya, Alazume, Say, Udamia, Duya, Dure, Say, Yema, Wija, Kade Jony Nazi Easy down Sudan Medawi Say Udamia Duya Zuri Say Ma Wijawazi Say Kade Jony Nazi Easy down Sudan Medawi Udamia Duya Zuri Udamia Bima Wijawazi Kade Jony Nazi Easy down Sudan Medawi Udamia Duya Zuri Udamia Bima Wijawazi Kade Jony Nazi Easy down Sudan Medawi Toga Udamia Duya Zuri Udamia Toga Wijawazi Toga Kade Jony Nazi Easy down Sudan Medawi Toga Udamia Duya Zuri Udamia Toga Wijawazi Toga Kade Jony Nazi Easy down Sudan Medawi Ana Dila Nimya Vazi Sayi Zava Pomya Vazi Daibi Dajao Mengang Dizi Ayang Luan Aumban Pwemazi Ana Dila Nimya Vazi Sayi Zava Pomya Vazi Daibi Dajao Mengang Dizi Ayang Luan Aumban Pwemazi Yonan Damya Nadamizi Sayi Zava Pomya Vazi Daibi Dajao Mengang Dizi Ayang Luan Aumban Pwemazi Yonan Damya Nadamizi Sayi Zava Pomya Vazi Daibi Dajao Mengang Dizi Ayang Luan Aumban Pwemazi Moli Wada Nimya Vazi Sayi Zava Pomya Vazi Daibi Dajao Mengang Dizi Ayang Luan Aumban Pwemazi Moli Wada Nimya Vazi Sayi Zava Pomya Vazi Daibi Dajao Mengang Dizi Ayang Luan Aumban Pwemazi Alam Taru Baba Hello Tonsaro Majilay Nana Sajala Nana Nema Nana Tarvari Poma Tamasana in the Midari Buddha Bibi Kushani Sabro Tiarago Hojana Jinu Jaya Dia Lu can you then Yamaleve Bogala Uzinori Liza and Surata Tama Mimiri Najame Dia Poma Liza Yen or Pubido Narele Wenalo Shinebe Yalime
ရလို့တရားတော်ကိုစတင်ပြီးတော့ဟောကြားတာကြည့်ရမယ်ဒီနေ့သာသနာတော်နှစ်2563ခုလူတော်ဝါကွက်စားတဲ့1382ခုနှစ်ဝါကောင်လာပြီကျော်အနေရနေလေရှိရနေမလေးတိုင်းဒေသကြီးမြေသားမြို့နယ်တေကောင်းအုပ်စုပြောဝလေးကြီးရွာပြောဝလေးမုဂ္ဂဝိပဿနာဓမ္မဒေသကြီးတွင်မှာဝါဘကာဆိုရင်ဝါရင်းကာလဥပုသ်သီလစောင့်တည်ကြတဲ့ကာရကမပေါင်းသူတော်ကောင်းတွေကိုဟောပြောပြတာစိုးစိုးမမဲ့ဓမ္မသဘင်ဓမ္မပလင်မှာမြတ်စွာဘုရားရှင်ကိုရမေရောကြတော်မူခဲ့တဲ့ဓမ္မကဏ္ဍတွေကိုတရွတ်ပန်ဆင်ဆရာဖြစ်တင်ပြီးတော့ကိုယ်တိုင်လည်းပဲသစ္စာလေးပါးမြတ်တရားတို့ကိုခန္ဓာဉာဏ်ရောက်တို့တွင်ကျင့်ကြံကြုတ်ကိုပွားများလို့တော်မူသောသလိုကာရကမပေါင်းသူတော်ကောင်းတွေကိုလည်းပဲဟောပေါ်ညွန်ပြစိုးစိုးမသွားတဲ့ယေရှုတော်ရှင်အဂမဗန္တိတမုဂ္ဂုတ်ဆရာတော်ဘုရားကြီးရဲ့ဥပနိဒေယကိုခံယူပြီးတော့ဦးဇင်းမြတ်ဉာဏ်မိသမျှဟောပြီးပြောပြီးကျေးဇူးဆက်ပြီးမဲ့တရားတော်ကိုမှတ်သားလို့လည်းအောင်နာမည်ပေးရရင်ချမ်းသာကြီးပွားကြောင်းတရား၅ပါးတရားရဲ့နာမည်ကဘာလဲလဲချမ်းသာကြီးပွားကြောင်းတရား၅ပါးဆိုတဲ့တရားတော်ကိုမောခင်မနာခင်တရားပိုင်ရှင်ဖြစ်တော်မူတဲ့သုံးလုံးကတော်တာတော်ကြီးမြတ်စွာဘုရားရှင်ကိုရောမေကြီးကိုကာရဝတရားရှိတာပြီးတော့နမောတတနဲ့ရှိကိုဝတ်တော်ရရအောင်နမောတတဘဂဝါတောချမ်းသာကြီးဝါကြောင့်တရား၅ပါးကြားလို့ပြန်ပြောကြည့်ပါချမ်းသာကြီးဝါကြောင့်တရား၅ပါးတဲ့အဲ့ဒါမြတ်စွာဘုရားကြီးကိုတော်မကြီးဟောတော်ပြောတော်မူတဲ့ပါဠိပိဋကတ်ဒီမှာမင်္ဂလာတုတ်ဆိုတာရှိတယ်အဲ့ဒါပြောရင်တော့ဦးဇင်းတို့တွေစာသင်သားဘဝရဲ့အစာဥဆုံးကနဦးကျဲရတဲ့ဒေသနာလို့ပြောရင်လည်းပဲမှန်တယ်အဲ့ဒါမှဘာလာလဲဆိုတော့ဂါရဝောဇနိဝါဒောဇတန်တုတ်တိဇကတေညုတာကာလီနဓမ္မတဝနံဣတံမင်္ဂလမုဒ္ဓမံချမ်းသာကြီးဝါကြောင့်တရား၅ပါးရှိတယ်တဲ့နံပါတ်1ဂါရဝစရာကိုယူတည်ရမယ်လေးစားရမယ်ပြောကြည့်နံပါတ်1ကိုယူတည်ရမယ်လေးစားရမယ်နံပါတ်2နဲ့ပြောပါဆိုတော့နိဝါဒမိမိမှာရှိသမျှမာနနှိမ့်ချထားရတယ်နားလည်အောင်ပြောပါဆိုတော့မာနမကြီးရဘူးတဲ့ပြောကြည့်ပါမကြီးရဘူးတော့ဇာတံပိတာဇာတံပြောမယ်ဆိုရင်တော့မိမိမှာရှိသမျှမာနနှိမ့်ချထားရမယ်နံပါတ်3နဲ့ပြောပါဆိုတော့ဂါရဝဇာနိဝါဒောဇာတန်တုတ်တိဇအလိုနဲရတယ်ပြောကြည့်အလိုနဲရမယ်နံပါတ်4နဲ့ပြောပါဆိုတော့ကတင်ညုတာကျေးဇူးရှင်ကိုကျေးဇူးရှင်မှန်သိရမယ်နံပါတ်4ကကျေးဇူးရှင်ကိုကျေးဇူးရှင်မှန်သိရမယ်ကာလီနဓမ္မတဝနံနဲ့နံပါတ်5အနေနဲ့ပြောပါဆိုတော့အလင်းသိရင်သိတယ်လို့တရားနာသိတယ်နံပါတ်5ကအလင်းသိရင်သိတယ်လို့တရားနာသိတယ်ချမ်းသာကြီးပွားကြောင်းတရားဘဏ္ဍမယ်5မယ်ပြောကြည့်ချမ်းသာကြီးပွားကြောင်းတရားဘဏ္ဍမယ်5မယ်ဆိုတော့တမေကို15မိနစ်နှုံးလောက်ဆိုရင်တနာကြီးတော့နည်းနည်းကြောမယ်ထင်တယ်။ဒါတော့နားလိုက်လောက်မယ်ထင်ပါတယ်။မျက်စိမိတ်ဟောတာဆိုတော့ဘာမှမသိရဘူးထပြန်လည်းရပါတယ်။ပြန်ပြီးတော့ပြောကြည့်မယ်။ချမ်းသာကြီးဝါကြောင့်တရားဘယ်နှပါးရှိတယ်။နံပါတ်1ကကိုယူတည်ရမယ်။လေးစားရမယ်။နံပါတ်2နဲ့ပြောပါဆိုတော့မိမိမှာရှိသမျှမာနနှိမ့်ချထားရတယ်။နံပါတ်2ကမိမိမှာရှိသမျှမာနနှိမ့်ချထားရမယ်တဲ့နံပါတ်3နဲ့ပြောပါဆိုတော့ယေရှုရှင်ကိုယေရှုရှင်မှန်သိရမယ်ဆိုရင်နံပါတ်3ကအလိုနဲရတယ်နံပါတ်3ကအလိုနဲရတယ်နံပါတ်4နဲ့ပြောပါဆိုတော့ယေရှုရှင်ကိုယေရှုရှင်မှန်သိရမယ်နံပါတ်5နဲ့ပြောပါဆိုတော့အလင်းသိရင်သိတယ်လို့တရားနာရမယ်တဲ့နံပါတ်5ကပါတယ်တော့အဲ့ဒါလေးဦးဇင်းသိစေခြင်းနဲ့
အဲ့ဒါဆိုတော့ဒီနာပရိသတ်ပေါင်းသူတော်ကောင်းတို့တွေလည်းပဲနော်မှတ်မိလို့ရအောင်ဆရာကြပြားလေးဆက်ထားတယ်ပြန်လာဆိုကြည့်မယ်ယိုသေးလေးစားနှိမ့်ချထား၍အလိုနဲ့မူသူပြုဘူးညာကျေးဇူးများကိုသိ၍ထားပါတရားနာချမ်းသာကြီးဝါကြောင်းယိုသေးလေးစားနှိမ့်ချထား၍အလိုနဲ့မူသူပြုဘူးညာကျေးဇူးများကိုသိ၍ထားပါတရားနာချမ်းသာကြီးဝါကြောင်းယိုသေးလေးစားနှိမ့်ချထား၍အလိုနဲ့မူသူပြုဘူးညာကျေးဇူးများကိုသိ၍ထားပါတရားနာချမ်းသာကြီးဝါကြောင်းအာရမမြတ်အလင်းမောကဘုံဘုံလေးမပါပဲပြုံပြုံလေးဆိုနိုင်လောက်ပါမလားမဆိုနိုင်ဆိုနိုင်ပေါ့ဗျာဟုတ်တယ်မလားကဲမှတ်မိစေခြင်းနဲ့ပြန်ပြီးတော့ဆိုကြည့်မယ်နံပါတ်1ကမိမိကိုယ်ကိုယိုသေးရမယ်လေးစားရမယ်ကိုကိုယိုသေးရမယ်လေးစားရမယ်ဆိုတာနဲ့ပတ်သက်ပြီးကြဗျာဘာပြောလဲဆိုတော့ယိုသေးလေးစားအဲ့ဒါတော့ပဲအဲ့ဒီတဲ့မပေါ်ဘူးဟုတ်တယ်မလားနံပါတ်1မိမိကိုယ်ကိုယိုသေးရမယ်လေးစားရမယ်စကလုံးအသုံးလုံးနဲ့ပြောတာကမှနည်းနည်းလေးအသုံးလုံးကရှင်းနေလေဦးမယ်ကြဗျာကကြတော့ဒိုတယ်လေးလုံးပဲရှိတယ်ယိုသေးလေးစားကဲမှတ်မိနိုင်မလားမှတ်မိပါတယ်ဖြည်းဖြည်းချင်းမှတ်ထားပေါ့ဟုတ်တယ်မလားနံပါတ်2နဲ့ပြောပါဆိုတော့မိမိမှာရှိသမျှမာနနှိမ့်ချထားရမယ်ပြောကြည့်မိမိမှာရှိသမျှမာနနှိမ့်ချထားရမယ်အဲ့ဒါကိုကြဗျာဘာပြောလဲဆိုတော့နှိမ့်ချထား၍တဲ့စကလုံးသုံးလုံးမှမိမိမှာရှိသမျှမာနနှိမ့်ချထားရမယ်မြင်းချောင်းနေနဲ့ပြောမစင်ပလာစာကတော့မှပါတဲ့မြင်းချောင်းတစ်ချောင်းစာရှိတယ်ကြဗျာနေစာနေနဲ့ပြောပါဆိုတော့နှိမ့်ချထား၍ဆိုပြီးတော့လေးလုံးပဲရှိတယ်မှန်လားမှန်ပါဗျာရနိုင်လောက်ပါမလားနံပါတ်1ကယိုသေးလေးစားနံပါတ်2ကနှိမ့်ချထား၍နံပါတ်3နေနဲ့ပြောပါဆိုတော့အလိုနေရမယ်တဲ့ပြောကြည့်နံပါတ်3ကအလိုနေရအဲ့ဒါကြဗျာဘာပြောလဲဆိုတော့ဘာလဲတော့အလိုနေမှုပြန်ပြောကြည့်အလိုနေမှုအဲ့ဒါတော့စကလုံး3လုံးနဲ့ကြဗျာနဲ့ဇာနဲ့သိပြောသလားမကွာဘူးမြန်မာလိုပြောပါဆိုတော့လည်းပဲအလိုနေရမယ်ကြဗျာလိုပြောပါဆိုတော့လည်းပဲအလိုနေမှုသိပြောသလားမကွာဘူးပေါ့အဲ့ရပြန်ဆိုကြည့်ပါဆိုတော့နံပါတ်1ကယိုသေးလေးစားနံပါတ်2ကနှိမ့်ချထား၍နံပါတ်3ကအလိုနေမှုနံပါတ်4အနေနဲ့ပြောပါဆိုတော့ကျေးဇူးရှင်ကိုကျေးဇူးရှင်မှန်သိရမယ်အဲ့ဒါကြတော့ကြဗျာကနည်းနည်းလေးပို့ပြီးရှည်သွားတယ်မြန်မာလိုပြောတော့ကျေးဇူးရှင်ကိုကျေးဇူးရှင်မှန်သိရမယ်ကဲပြန်ပြောကြည့်မယ်ကျေးဇူးရှင်ကိုကျေးဇူးရှင်မှန်သိရမယ်ကြဗျာကြတော့သူပြုဘူးညာကျေးဇူးများကိုသိ၍ထားပါ3ပိုက်နော်နံပါတ်1ကသူပြုဘူးညာနံပါတ်2ပိုက်ကကျေးဇူးများကိုနံပါတ်3ပိုက်ကသိ၍ထားပါအဲ့ဒါကြလည်းပဲနော်စာဆိုတာတဲ့နော်ကြဗျာပိုရှိသွားတယ်နော်စကလုံး3နဲ့ပြောပါဆိုတော့ကျေးဇူးရှင်ကိုကျေးဇူးရှင်မှသိရမယ်မြန်မာစကလုံး3လုံးကရိုးရှင်းတယ်ကြဗျာကြတော့နည်းနည်းလေးရှုပ်သလိုဖြစ်သွားတယ်သူပြုဘူးညာကျေးဇူးများကိုသိ၍ထားပါနံပါတ်5အနေနဲ့ပြောပါဆိုတော့အလင်းသိရင်သိတယ်လို့တရားနာရတယ်နံပါတ်5ကမှတ်မိစေခြင်းနဲ့ပြန်ပြီးတော့ပြောကြည့်မယ်နံပါတ်5ကဘယ်လိုခေါ်တယ်အလင်းသိရင်သိတယ်လို့တရားနာရတယ်အဲ့ဒါကျတော့ကြဗျာထဲမှာနဲသွားတယ်ဘာလဲတော့သူပြုဝညာကျေးဇူးများကိုသိ၍ထားပါနံပါတ်5ကျတော့တရားနာ3လုံးနဲ့တင်နော်ရှေ့ဆက်ပြောပါဆိုတော့တရားကောင်းစဉ်ကဘယ်လိုပြတာလဲဆိုတော့ချမ်းသာကြီးပွားကြောင်းတရား5ပါးတဲ့ပြောကြည့်ပါတရားကောင်းစဉ်ကချမ်းသာကြီးပွားကြောင်းတရား5ပါးအဲ့ဒါဆိုပြီးပြီပေါ့အဲ့ဒီတရားကောင်းစဉ်တွေကိုကပ်ပြီးမှတ်လိုက်တော့သိ၍ဒါပါတရားနာနောက်ကချမ်းသာကြီးပွားကြောင်း
Tagaraga Mamia. Akula Zoe Matube Tana Mila Tana out there in Avepia. Hey, guess you are Bibi. Yo de Lisa Nature Dayue Alone Mu Du Bunya Jesu Miago Diwe Daba Deana Chanda Jiwaja Gabiazu Jiva Yo de Lisa Nature Dayue Alone Mu Du Bunya Jesu Miago Diwe Dava Diana Chanda Jiwaja So Diana Brita Bamdura Yala de Lubo Luba Logazra Dadani Biomazin Ajay Nia Manakana Lila The Modra Dama Kanadalare Yiwane Dure Kana Bobira Kana Biajaya Me Alonso Niala, that Lise, Naze, Chause, Quenese, Madigan Sajaro, Mesavia Jingrome to be that on Josa Dene, Ye Juye, Yuajuye, Badajuye, Dana Juye, de Boot Naibu Lure. Ye Yajo, Badajo, Dana Juri, de Wunabusin, Chanda Jiwa on Josaya Mere. Ye Yajo, Badajo, Dana Ju, de Wunabusin, Chanda Jiwa John Deao, Josaya Me. Chanda Jiwa John Diaga Baname. Amen. Number Diga, Mimi Gogo, Yudi Yame, Liza Yame. A number in Nebuzra, Mimi Mashidamia Mana, Naja Dayame. A number don't be Wazra, Alone Yame. Number Lijaro, Jesus Yego, Jesus Shiman Diame. A number nine in Nebuzra, Lente. Malo, Dea Nayame, Aya Chanda Jiwa John Dea Baname, Hojina Level Nemiare, Jamale Zure, Aya Jinjo with Yawazra number day, Hude Liza Mushi Madale, Jangambea Ayamiare, Adama Babuzi, Coco Chio Maya, Mamaya Yaudi, Daburia, the Miburia, Zeburia, Muburia, Yaburia, Yaburia, Damidazuria, Jamai Buria, Dadamiria, Benyaye Buria. A Burine, Shosha, can need a day. A Buria, Lumia was in Jangambia, a Yaumia on Josayare. A Jangamia, Yaumiama leve, Kudo Kamune, Nisa de, Kudo Kamu, Chinkapo, Mayela, Shiala. Then I just didn't break the Bandura on the Coco, Shudibu Malula, Coco, Lizabo Malula, Coco, Yudijin, Coco, Lizaji, Amiaraga leve. Yudibida Piedware, Liza Bida Piedwame. I had an Diana Breda Bandura, Magamu Agudo, Duzradi, Pilo de Bogu, Biovazin, Coco, Yude Mumashilo, Pilo Pieni, Locore, Coco, Yude, Liza Mushira Bogua, Magamu Agudo, Duzradi, Lopamala. Maravu, I had an Diana Breda Bandura, Dida Nalera, Tobauda, Kayudama, Coco, Yude Double, Lure, Coco. Liza double lure, go Yudi Liza Madalian, Magamu Agudo, Duzrane, Wire, Bioji, Magamu Agudo, Duzrane, Wire, Gamu Gudo, Duzrane, Libra, Coco, Bubian, Donne, Bime, Boguri, Shienama, Adam Manari, Kawashabiro, Bubian, Donne, Jare, I was a Lecamare, I was in a Diana Breda Bandura honorary, not Jale Jabudo, Jole Jo Metemare. I am Miss Aviation or Layara, Ashiana Ibodra, Goromi, Rashide, Yaru Tananda, Adrian in a Biomes, Benya Yama, Tujonzo, Dozo, Dazo, Tamiazo, Irayari, Arabazubi and Lesser, Payabi, Zubiano. Payama Dava, Payaga Luege, not Janet Janet Buidama, Ashina Ibodra, Goromi, Tujonzo, Tamiazo, Biolo Yare. Lear be doing Jalare, Ari Mui, Mubodama, Cabane, Chibi, Nine, Miamane, Chibi, Nine, Edward Mazin, and Oziale, Gaune, Ozia Gaula Gaula, and Nale and Bio Mazino, not do it, Dingo Badinia, Benyaya, Ayumaro, a Dutcher, Joanelu Bioame. Ayanale Abiwazra, or Lear be doing, Namane doing, Muri Yare,
စကောလောက်ရှိတဲ့ဘာဖြစ်ပါတော့အကျယ်ဝန်းမိုးရေဘဏ္ဍပေါက်ရှိတယ်ဆိုရင်ဖြာတစ်ချက်လောက်ဆိုရင်ဘဏ္ဍပေါက်ရှိနိုင်တယ်အေကဆိုဘယ်လောက်ရှိနိုင်တယ်တမြန်မာလုံးတကဘာလုံးဆိုဘယ်လောက်ရှိနိုင်တယ်ရှင်သာရိပုတ္တရာကိုရမကြီးကိုတဏှာအတွင်းရွာချတဲ့မိုးရေမိုးပေါက်ရဲ့အရေးတော့ကိုကြည့်မယ်ဆိုရင်လက်ကမလွဲအောင်သူပြောပြနိုင်တယ်အောင်စရာမကောင်းလားကောင်းလားနားလည်အောင်ပြောမယ်ဆိုရင်တော့အတွက်ချက်နဲ့ပညာရက်လို့ပေါ့သေချာပညာရက်လို့ပေါ့တင်ခရုပတ္တိဉာဏ်ကောင်းတာပေါ့နော်အဲ့ဒါပြောချင်တာကတော့ဘုရားကလွဲရင်ရှင်သာရိပုတ္တရာကိုရောမြတ်ကြီးစရာပညာယာမှာအထူးကျုံဆုံးတတ်မြတ်ဆုံးလို့ပြောလို့ရတယ်တည်းရဲ့ကျတော့သာဝတိပြမောစရုံကြောင့်မှနေနေတဲ့အဲ့ဒီရှင်သာရိပုတ္တရာကိုရောမြတ်ကြီးဟာလောမောနဲ့ဆုံးငံကြွတယ်ပြောကြည့်လောမောနဲ့ဆုံးငံကြွတယ်နားလည်အောင်ပြောရပဲဆိုရင်တော့သင်္ကန်းကြီးယုံနဲ့ရဲတဲ့နေရာမှာမတတ်မပဲမတင့်မတဲဖြစ်နေတယ်အဲ့ဒါပြီးခဲ့တဲ့9ရက်လောက်ကမှဝတ်တဲ့ကွင်ပေါက်စားလေးကနေပြီးတော့ရှင်သာရိပုတ္တရာကိုရောမကြီးကိုပြောတယ်တဲ့အရှင်ဘုရားရဲ့မြတ်စွာဘုရားရှင်ကိုရောမကြီးဟောတော်ပြောတော်မူတဲ့သိခိယဒေသနာရဲမှာဆိုရင်ဝီနည်းရဲမှာဆိုရင်ဒူးအောင်လက်လေးသိရှိရမယ်အခုရှင်ဘုရားရဲ့အစ်မိုင်းကဒူးအောင်လက်ရှိသေးလောက်ရှိနေတယ်အဲ့ဒီအစ်မိုင်းရဲ့အထက်မှာဆိုရင်ဧကတိကလက်လေးစီတက်ရမယ်အခုရှင်ဘုရားသင်္ကန်းကမတင့်မတဲမတတ်မပဲဖြစ်နေတယ်အဲ့ဒါရှင်မယားမြတ်စွာဘုရားရှင်ကိုရမကြီးလေးစားရင်ဝိနည်းဒေသနာတွေကိုလိုက်စားတဲ့နဲ့တပည့်တော်ရဲ့အလိုကိုပြောပါဆိုရင်လေရှင်မယားသင်္ကန်းပြန်ယုံတဲ့နဲ့စဉ်းစားကြည့်နော်ဥစ္စနတရားနာပရိသတ်ပေါင်းသူတော်ကောင်းတို့တွေမိဘနဲ့သားသမီးဆိုတာမရှိဘူးလားရှိပါပါဗျာပြောဆရာနဲ့တပည့်ဆိုတာမရှိဘူးလားရှိပါပါဗျာအိမ်နီးနားချင်းဆိုတာလည်းပဲမရှိဘူးလားရှိပါပါဗျာဆရာနဲ့တကားဆိုတာလည်းပဲမရှိဘူးလားရှိပါပါဗျာမိဘနဲ့သားသမီးရဲ့ဆရာနဲ့တပည့်ရဲ့နောက်ဆရာနဲ့တကားရဲ့အိမ်နီးနားချင်းရဲ့တချို့ကိုယ့်ရဲ့ကောင်းကျိုးတွေလိုလားနေတဲ့ပုံကိုယ်ပေါင်းများစွာရှိလိမ့်မယ်မဟုတ်တာပြောရင်တော့ခံဖို့လိုတယ်တဲ့ပြုပြင်သင့်တယ်သွန်သင်သင့်တယ်ပြောကြည့်ပြုပြင်သင့်တယ်သွန်သင်သင့်တယ်ကိုယ့်ရဲ့အမကိုထောက်ပြပြီးတော့ပြောပြတယ်လို့မှန်သမျှရွှေဟိုးကြီးပေးတယ်လို့အောင်းမရမယ်တဲ့ဘာဟိုးကြီးပေးတယ်လို့အောင်းမရဘူးကိနေရနဲ့ပြောပါဆိုတော့ဘာဖြစ်တာတော့မုံမကန်စိတ်တွေများတယ်တကယ်လေဟုတ်တာတော့မှမကန်ခြင်းစိတ်နဲ့အမားကိုမကန်ခြင်းနဲ့စိတ်နဲ့ဗတ်ကန်တယ်အဲ့ဒါဆိုတော့တရားနာပရိသတ်ပေါင်းသူတော်ကောင်းတို့တွေတကယ်တွေးကြည့်မစင်အရှင်သာရိပုတ္တရာကိုရောမြတ်ကြီးမာနကြီးလို့ရတယ်မာနကြီးလို့မရဘူးလားရလားစဉ်းစားကြည့်လိုက်လေသာသနာမှာဆိုရင်အကျိုးများတယ်နောက်တကိုးထွားတယ်မြတ်စွာဘုရားရှင်ကိုရောမြတ်ကြီးကလွဲရင်ဘဝလေးဖြည့်ခြင်းခဲ့တဲ့ပါရမီတွေကြောင့်ပညာယာမှာအထူးကျွန်းဆုံးထက်မြက်ဆုံးရက်ရတယ်လက်ရတော်ယံသာသနာမှာအာကိုရဆုံးကိုတော်ကြီးတစ်ပါးလို့ပြောလို့ရတယ်တဲ့ပြီးခဲ့တဲ့9ရက်ကမှဝစ်လိုက်တဲ့9နှစ်9ရက်အရွယ်ကွင်ငယ်အဲ့ဒီကွင်ရဘာပြောလဲဆိုတော့ရှင်မကြီးမြတ်စွာဘုရားရှင်ကိုယ်တော်မြတ်ဟောတော်ပြောတော်မူတဲ့သေကိယဝိနည်းဒေသနာထဲမှာဒူအောင်လက်လေးတည်ရှိရမယ်အခုတော့ရှင်မရဲ့အစ်မိုင်းကဒူအောင်လက်လေးတည်မကဖြစ်နေတယ်တပည့်တော်ရဲ့လူပြောမှဆိုရင်မြတ်စွာဘုရားရှင်ကိုယ်တော်မြတ်ကြီးကိုလေးစားရင်ဝိနည်းဒေသနာတွေကိုလိုက်စားတဲ့နဲ့အတနိုင်ဆုံးရှင်ဘုရားပြန်ပြီးတော့ယုံတဲ့နဲ့ပြန်ပြီးတော့ရန်တဲ့နဲ့သောငါဒွကဏီဆက်ရှင်သာရိပုတ္တရာကိုရောမြတ်ကြီးကိုပြောတဲ့ကွင်လေးကဝိထားတာသာသနာပေါ်မှာဗနည်းရရှိပြီးပြောရမယ်9ရက်ပဲရှိသေးတယ်တဲ့အဲ့ဒါရှင်သာရိပုတ္တရာကိုရောမြတ်ကြီးကဘာလို့လဲဆိုတော့အနိနာမှာရှိတဲ့တင်စရာနေရာလေးတစ်ခုကိုတပိတ်တော်ကိုတင်တယ်အရှင်မကြီးတပိတ်တော်ရှင်မရဲ့စကားကိုလိုက်နာပါမယ်တပိတ်လေးချပြီးတော့လက်အုပ်တောင်ချီတယ်တဲ့ပြောကြည့်တပိတ်လေးချပြီးတော့လက်အုပ်တောင်ချီတယ်ခဏနေကျတော့သင်္ကန်းလေးပြန်ပြီးတော့ယုံရမ်းပြီးပြီဆိုတော့ရှင်မကြီးဒီတကားလဲပဲမတတ်မပဲမတက်မတဲဖြစ်နေရင်တပည့်တော်ကိုပြောလို့ရပါတယ်သင်္ကန်းလေးယုံရမ်းပြီးတော့အဲ့ဒီကွင်ပေါက်စားလေးရဲ့ရှေ့တဲ့ဟိုသူယုံတဲ့ရမ်းတဲ့သင်္ကန်းကိုညီညာသလားဆိုတာမေးတယ်တဲ့ကဲအခုတော့ကြီးညိုပွဲဆောင်တယ်တတ်ပဲတယ်အရှင်မရဆုံးခံကြွနိုင်တယ်ရှင်သာရိပုတ္တရာကိုရောမကြီးအဲ့ဒီကိုရောလေးကိုတရိုတလေးစားနဲ့လက်လေးချီပြီးတော့ဗာဖြစ်တာတော့တပိတ်လေးပိုက်ပြီးဆုံးခံကြွတယ်တဲ့အဲ့ဒါဆိုတော့တရားနာပရိသတ်ပေါင်းသူတော်ကောင်းတို့တွေကိုယူသေးတတ်ရင်ကိုလေးစားတတ်ရင်အကုသိုလ်အဖြစ်နေတယ်ကုသိုလ်ဖြစ်များမယ်အဲ့ဒါကိုခြေရိုးမှန်တဲ့ပုဂ္ဂိုလ်ဟာဘဇုကိုလေးစားရမယ်ကိုလေးစားရမယ်ကိုယူသေးရမယ်နားလည်အောင်ပြောပါဆိုရင်နော်ကျောင်းသူကျောင်းသားအနေနဲ့ပြောမှဆိုရင်လည်းပဲကိုယူသေးလေးစားနေတဲ့ကျောင်းသူကျောင်းသားတွေက
kẻ sau cái ra ni mà là sa chết miếng mà là cô yêu thì đấy trong đó là sa chết mà bỏ ngã miru à sinh nhật nó ngã sa bị chú sa mà ta liền mà đi cao này nè đàn đi ao miếng mẹ họ bơi đi ya mẹ lông ngang người quên lối ya mẹ bơi ya lúc quên mà ta liền người chỉ bắt say nè ngã ye bị ta giúp vào thu đào này ao ngã chú sa này mẹ cái ngã cụ cái ngã chú sa ra cao này rồi đó cô yêu thì lý ra đấy trong đó ra lấy về sa chú sa biết đấy sĩ vai ni nè biểu mà xuyên lấy về bao nhiêu đó biến sự của phiêu rồi chú sa chuyện gì đi bảo là đấy ai cho nên đi ăn bữa đó bạn tôi đã ăn rồi sĩ vai về bị lũ muối về bị bà lại ta lại vậy vậy về bị cô yêu thì lý ra mình chỉ để bốc rồi à cái chú sa biết bộ lười ba mà là cái aku tôi phiền mà miao là aku tôi phiền miao đấy aku tôi phiền nè đấy ai aku tôi phiền miao bây giờ aku tôi phiền nè bộ rồi cô yêu thì ya mẹ cô lý ra ya mẹ bảo mà bà ấy chỉ cho lên mấy number đấy cô yêu thì bộ yêu gì đấy cô lý ra bộ yêu gì đấy bây giờ cô yêu thì bộ lý gì đấy lý ra bộ yêu gì đấy ai cho nên đi ăn bữa đó bạn tôi đã ăn rồi nãy gì chứ này ai đó hồi đi mà xin này bây giờ ta rồi nhà đó đi lũ bộ cô bảo miếng xóa cái gì nhiều giá đấy mà gì nhiều là ai gì nhiều rồi sẽ cái đó nó cụ thể anh này bây giờ mới nói số tiền trên tấm phiếu lý ra trên tấm phiếu lo khó đấy gì nhiều là sẽ làm bài đó số tiền trên tấm phiếu lý ra trên tấm phiếu lo khó đấy ai baby vậy bao lâu vậy gì nhiều ngày mà cha bảo lo ama khăn lo ya ba mà là mẹ bảo bé bố qua rồi cái mà đấy gì nhiều mẹ lo mà các ông aku tu dusra đi lâu mà lo ấy bao nhiêu rồi ngày mà cha này mua hết rồi bây giờ ya ba mà là mẹ bảo ai bây giờ nào rồi bé bao nhiêu bé giờ rồi nó bé cô rồi bé cô yêu thì ni mà cô lý ra ni mà ta liền ngày mà cha bảo ama khăn này nè ai tụi mẹ đi lý ra tụi mẹ đi đàn anh liao tôi rồi về cô tôi ya đi cô lý ra mà ta liền cô đàn liao cô ngày mà cha mẹ ai cho nên đi ăn bữa đó bạn tôi đã ăn rồi aku lao rồi nãy lao mẹ thì mà đấy xe ra tăng rồi ile bé à bao bé chỉ nhiều cái xây mà xây nam mà đara mà mua xuôi cái thật đam mà là áo da mà là cái áo mà cha gì ấy xe ra đi cô yêu đi bộ lý ra bộ cô chỉ nhiều bộ mà lâu là cái tụi mày ấy chỉ nhiều mua ye cô chỉ nhiều mua ye bé ra cái gì bà đấy tụi mày ấy lý ra mua ye cô lý ra mua ye bé ra cái ai ao đấy ai cho nên đi ăn bữa đó bạn tôi đã ăn rồi ya lấy về cô chỉ nhiều này ăn này mẹ cô yêu thì này ăn này đấy cô lý ra này ăn này mẹ cô chỉ nhiều này mà lý ra này mà yêu thì này mà ta liền aku to phiền nè bị đó bà phiền mía mẹ ai cho nên đi ăn bữa đó bạn tôi đã ăn rồi ya đi này đi chơi đi này ra bị đó xin ai bữa đó cũng mấy giờ thâu nó lâu mu bị đó mà yên ông cái tên này ở mà một biểu hiện ya mẹ cô sĩ cô tôn tên ya đấy ở mà lấy về chăn đá jiwa này đấy mà đi này xí sân này bỏ đại bê rồi bỏ đại bê gia lấy về ai cho nên đi ăn bữa đó bạn tôi đã ăn rồi chăn đá jiwa yang đấy rồi mà nằm bên này biểu hiện mimi cô yêu đi ya mẹ lý ra ya mẹ nằm bên này biểu hiện rồi mimi mà xí tụi nhà mà na nên cha ya mẹ anh sẽ lấy công mà đấy, ai cho nên đi ăn bữa đó bạn tôi đã ăn rồi, sáng nay nhà bù lao đấy, sáng nay em nhau đấy mà xem, mình ngồi rồi tầm mai về, bao nhiêu đó, đi về cái đó xe rồi muối đâu bị đấy, xe đi bữa đi, bỏ đấy, nia đi ta xí đấy, ai mà mình ngồi xe rồi bây giờ nằm ở chỗ chân lụt đi mía đấy, ai biểu anh nó, mình cố quay khăn xe rồi lụt biểu anh đấy, bà cố quay khăn nó. Mình cũng có xe rồi biểu à mẹ, bây giờ đâu mà xem nhà này ngắm mà, cái này uzong ao nè, rồi sao lúc biểu là adi kami cả, parma uzong ao mình xe rồi, ai nhà rồi em đang câu này đấy, rồi đi ăn bữa đó bạn tôi đã ăn rồi, chiều bù lấy mẹ, miếng bù lấy mẹ, yên nói gì, nó là cái mi yêu, nó tụi mi yêu bà đấy, mi chỉ bù lấy gì đấy, miếng bù la, là xe rồi giờ bao đi nhà câu nó rồi cái mi nãy mình yêu bà ấy đi mấy chiếc xe này chơi lại bây giờ này Bali bị cái đầu lăn lại đấy ấy đi mấy chiếc xe này uế yam bị chỉ lại đấy nó
လက်မပူခင်ကြက်လိုက်တဲ့အဲ့ဒီစာဘဝတတ္တတိုင်အောင်လွတ်ရတယ်တဲ့မိကျဆန်းဆိုတာဘာသာနဲ့လုပ်တော့ထင်းရှူသားနဲ့လုပ်တာဘာယူသားနဲ့လုပ်တော့ထင်းရှူသားနဲ့လုပ်တာဓမ္မသားနဲ့မလုပ်နဲ့ဘယ်ကဓမ္မသားမှာနော်အဲ့ထင်းရှူသားဆိုတော့ကဲအတောက်မမြန်ဘူးလားမြန်ပါဗျာအတောက်မြန်ပြီဆိုမှတော့လျှက်ရပြအတွင်းကြက်လိုက်တဲ့စာကဲဦးဇင်းတို့ရီဆိုရင်တကြောင်တောင်ရဖို့လွယ်ပါမလားလွယ်ပါဗျာကဲဆရာတော်ကြီးနေနဲ့ဝေ့ရမ်းပြီးတော့ကြက်လိုက်မှတ်လိုက်တဲ့အဲ့ဒီစာ2မျက်နှာလောက်ဟာတက်တက်လုံးအလွတ်မရဘူးလားမရပါဘူးအံဟောစရာကောင်းတယ်ဘုရားဟောတဲ့ပါဠိပိဋကဒေသနာဆိုတာအားလုံးပေါင်း49ရှိတယ်ပါဠိရဲ့မြန်မာပြန်ရဲ့ဟောဘာဖြစ်တာတော့နောက်အနတ်နေတရားတွေရဲ့ပြောရမယ်ဆိုရင်တော့အုပ်ပေါင်း150နေရာနီးပါးလောက်ကိုအလွတ်ရတယ်ပိဋကသုံးပုံဖြစ်ပြီးဆိုတော့ဆရာတော်တွေကသူ့ရဲ့ဉာဏ်ဆုံးအမကန်းပုံစံမျိုးနဲ့စမ်းသပ်ကြအဲကြပလင်မမဆရာတော်တွေကထိုင်မင်းကဆရာတော်တွေကအောက်ကကျုပ်နော်အဲ့မှာထိုင်ပြီးတော့ပြုံးဆိုပြီးတော့ရှေ့လန်လိုက်ကဲစာမျက်နှာနံပါတ်ဘလောက်အပုတ်ရေဘလိုက်အပုတ်ရေဘလောက်အပိုက်ရေဘလိုက်နော်နောက်ပြန်လန်ပြီးတော့အပုတ်ရေဘလောက်အပိုက်ရေဘလောက်ဆိုပြီးမမေးဘူးလားမေးလားမေးပါဘူးကဲဦးဇင်းတို့တွေစင်တဲတို့မိတာဆောင်ဖြေနိုင်ဖို့လွယ်ပါမလားလွယ်ပါဘူးဗျာအကောက်ကပြန်လန်ပါဖြစ်တယ်မေးတယ်အဲ့ဒါဘေဘီဝဲရနေပြီးတော့လမ်းလျှောက်ကြက်မှတ်နေတဲ့ဆရာတော်ကြီးတွေကတနာမိတယ်တဲ့ကဲဦးစင်းလေးကိုအဲ့လောက်ကြီးမမေးကြပါနဲ့ကွာနော်အသက်က20လောက်ရှိသေးတာဆရာတော်ကြီးကလေအဲ့လောက်ကြီးမင်းလည်းပဲဘာဖြစ်လာတော့ခေါင်းရည်လည်းမူကုန်လိမ့်မယ်ရှေ့ဆိုရင်ရှေ့ပဲမေးတင်တယ်နောက်ဆိုနောက်ပဲမေးတင်တယ်အခုတော့ပြုံးစားကြီးရှေ့ပြန်လန်းနောက်ပြန်လန်းလိုက်ဆိုတော့ဦးစင်းလေးတနာစပွဲတပိတော့အာမခံပါတဲ့စာမျက်နှာတော်အလွတ်ရတယ်တဲ့ဘာတော်အလွတ်ရတော့စာမျက်နှာအလွတ်ရပါတယ်စာမျက်နှာလွတ်ရတယ်ဆိုတော့အပုတ်ရည်အပိုက်ရည်ဆိုတာကဲဦးဇင်းတို့တရားနာပြည့်တော်ပေါင်းသူတော်ကောင်းတို့တွေအထုလည်းပြောစရာလိုသေးလားမလိုတော့ဘူးအဲ့လောက်တောင်ညံကောင်းတာအဲ့ရပြောရရင်တော့ကဘာကင်းနဲ့မှတ်တမ်းဝင်တယ်အဲ့ရကဘာမှာမှတ်ညံအကောင်းဆုံးဆိုပြီးတော့ဇင်းအသွင်းခံရတယ်နော်အဲ့ရဦးဇင်းတို့မြန်မာနိုင်ငံမှာဆိုရင်ဦးတန်းတို့ခုမင်းကောဆရာတော်ဘုရားကြီးတို့နောက်ဗိုလ်ချုပ်အောင်ဆန်းတို့နော်ကဘာကင်းနဲ့မှတ်တမ်းဝင်တယ်မရှိဘူးလားရှိလားမင်းကောဆရာတော်ဘုရားကြီးကဘာနဲ့မှတ်တမ်းဝင်လဲဆိုတော့ကဘာအမှန်ညာအကောင်းဆုံးဆိုပြီးတော့မှတ်တမ်းဝင်တယ်စရင်တွင်တယ်အဲ့ရပြောချင်တာကတော့တရက်ကျတော့သူ့เจ้าတိုင်းမှာဟောနေတဲ့ခွင်ငယ်ဘာလို့နေလဲဆိုတော့ဖနက်ခေါင်ပြက်လို့ချုပ်နေတယ်တဲ့ဖနက်ဘာပြက်လို့ချုပ်နေခေါင်ပြက်လို့ချုပ်နေတာအဲ့ဒီတော့တည်တဲ့အတိုင်းပဲစွမ်းသင်္ကန်းကြောင်းစီဆိုတဲ့နေရာမှာသင်္ကန်းလည်းမပေါ်ဘူးစွမ်းလည်းမပေါ်ဘူးနော်တပိလည်းမပေါ်ဘူးဖနက်လည်းမပေါ်ဘူးဆိုတဲ့အခါကျတော့ကိုရင်ပေါက်စားလေးတွေကသူတို့တွေရဲ့မိဘတွေစင်ရမှန်းတည်တယ်စင်ရမှန်းတည်တော့သူတို့တွေရဲ့အိမ်ကိုဖနက်အစ်ဝယ်မခိုင်းနေတဲ့ခါကျတော့ဘာလုပ်တယ်ဆိုတော့ခေါင်ပြက်တဲ့အဲ့ဒီဖနက်ကိုအနဲ့ချုပ်တယ်တဲ့ခေါင်ပြက်တဲ့ဖနက်ကိုဘာလုပ်တော့အနဲ့ချုပ်ပါဗျာအနဲ့ချုပ်ပြီးဆိုတော့အဲ့ဒီမြင်ကွင်းကိုကျေးဇူးတော်ရှင်မင်းကွန်ဆရာတော်ဘုရားကြီးမြင်တယ်အဲ့ဒါဘာလုပ်လဲဆိုတော့ပြလောလောနဲ့အမလီကွင်လေးရေးတပြီးတော့ချုပ်ပေးပါမယ်နော်အဲ့ဒါဘာလုပ်လဲဆိုတော့ကွင်ရေးကြီးကလောက်ချီပြီးတော့အဲ့ဒီဖနက်လေးကိုတောင်းနေတယ်လောက်ချီပြီးတော့ဘာလုပ်တော့ဖနက်လေးတောင်းတော့ဘာလုပ်ပေးတော့အဲ့လေးနဲ့သေးချာချုပ်ပေးတယ်ကဲအဲ့ဒီဖနက်လေးခိုင်ခန့်တဲ့အနေထားလေးရောက်ရောအဲ့ဒီကွင်လေးကိုသူ့ရဲ့ဖနက်လေးကတ်တယ်တကယ်ကိုဘာဖြစ်ရောကြီးညိုစပွဲအတုယူစရာမြင်ကွင်းလို့ပြောရမယ်တဲ့ကြီးညိုစရာမကောင်းလားကောင်းလားကောင်းပါဗျာကဲအတူလည်းမယူသင့်ဘူးလားယူသင့်ပါဗျာမင်းကိုကန်ဆရာတော်ဆိုတော့မာနကြီးမယ်ဆိုလည်းပဲကြီးလို့မရဘူးလားမှန်ပါဗျာအဲ့ဒီကွင်လေးဟာသူမြကျောင်းတိုက်ကလားသူကျောင်းတိုက်ကလားကျောင်းတိုက်ကပါဗျာသူ့လက်အောင်ငယ်သားကွင်တစ်ပါးရဲ့အပေါ်မှာကဲဖဏတ်ချုပ်ပေးစရာလိုရဲ့လားမလိုပါဘူးမလိုဘူးတူတူတစ်ပါးပါကိုဘာဖြစ်တာတော့ကော်ပီခိုင်းလို့ရတယ်အခုတော့မာနအတ္တတွေခွာချပြီးတော့ကွင်လေးရဲ့ဖဏတ်ကိုသူချုပ်ပေးတယ်ပြောရမယ်ဆိုရင်တော့တကယ်ကိုကြီးညိုပွဲအတုယူတင်နေတဲ့ဘဝရဲ့ကြီးဝါကြောင့်တွတ်တဲ့ကြောင့်ထဲမှာအတ္တမာနနှိမ့်ချထားရမယ်အဲ့ဒါလိုမှမဟုတ်ဘဲနဲ့ရန်နေတုံ့ပြန်နေမယ်ဆိုရင်ရန်ပွဲတွေမစဲပြစ်နေတဲ့တဲ့သူငါဘာပြောလို့ငါသူ့ကိုဘာပြန်ပြောမယ်သူကငါ့ကိုလူကြားထဲမှာရှက်ခွဲလို့ငါသူ့ကိုလူကြားထဲမှာပြန်ပြီးတော့ရှက်ခွဲနိုင်စေရမယ်ဆိုရင်တော့ကဲမာနပြိုင်ပွဲအတ္တပြိုင်ပွဲတွေဦးဇင်းတို့တရားနာပြည်တော်ပေါင်းသူတော်ဟောင်းတို့တွေဆဲပါမလားဆဲပါပါဗျာဆုံးပါမလားဆုံးပါပါဗျာအဲ့ကြတော့ရန်ပွဲတွေဆဲဖို့ရန်ပွဲတွေဆုံးဖို့ဆိုရင်မိမိမှာရှိသမျှမာနနှိမ့်ချထားရမယ်ပြောရရင်တော့သီးခံမှုအားကောင်းဖို့လိုတယ်မာနကိုနှိမ့်ချသီးခံမှုအားကောင်းမှသာလျှင်ဘဝအောင်မြင်ရေးဘာဖြစ်တာတော့တိုးတက်ရာရောက်တယ်တဲ့ရှေ့ရှုရာရောက်မယ်တဲ့အဲဒါဆိုတော့တရားနာပြည်တော်ပေါင်းသူတော်ဟောင်းတို့တွေနံပါတ်1နဲ့ပြောပါဆိုတော့ချမ်းသာကြီးပွားခြင်းတဲ့ပုဂ္ဂိုလ်ဟာဘာလုပ်ရမလဲမိမိမှာရှိသမျှမာနနှိမ့်ချထားရမယ်
number 3နေပြောပါဆိုတော့လူနေရတယ်တဲ့ number 3ကဘာနေရမလို့လူနေရမယ်ဆိုတော့ဦးဇင်းတို့တရားနာပိသဘောင်သူတော်ကောင်းတို့တွေကြားဥပါတယ်ဟိုးပခုတ်ကူဘက်မှာရေစကြိုးဆိုတာရှိတယ်အဲ့ဒီတောနဲ့ထဲမှာဘယ်ဆရာတော်ရှိလဲဆိုတော့အခုနကတော့ပြောသလိုမင်းကိုကွယ်ကန်းဆရာတော်ရွှေဥမင်းဆရာတော်ဆိုတာရှိတယ်တရားကျတော့ရွှေဥမင်းဆရာတော်ကိုကြည်ညိုတဲ့နော်ဓမ္မကူဆရာတော်ခေါ်တဲ့တောင်ပီလာဆရာတော်သွားပြီးတော့ဥတိုက်တယ်အဲ့ဒီမှာဘာလျှောက်လဲဆိုတော့ရှင်ဘုရားရှင်ဘုရားကမင်းကိုကွယ်ကန်းဆရာတော်ဖြစ်ပါလျက်နဲ့ပစ္စည်းတွေအကုန်လုံးပြည့်စုံနိုင်တယ်ကျောင်းကံဘုရားဇီရီပရိုးဆိုတာလည်းပဲရှင်ဘုရားဆောက်ခြင်းလို့တဲခြင်းလို့ရတယ်နော်ရှင်ဘုရားဗဇက်ကဟားလိုက်ရင်ဟိုရှင်ဘုရားရဲ့ကျောင်းတိုက်ကြီးကပြည့်စုံပဲအခုတော့ကျောင်းကိုပြည့်ပြီးတော့တော်တယ်မှာလာပြီးတော့နေတယ်အိုးရှင်ဘုရားကြောက်နေမှာသေးကြတယ်တဲ့ဗါလဲတော့ကြောက်နေမှာသေးကြအဲ့ဒါရှင်ဘုရားဒီတော့တဲ့နေတာမကြောက်ဘူးလားကဲမမေးဘူးလားမေးလားမေးပါဘူးဓမ္မကူဆရာတော်လို့ခေါ်တယ်တောင်ပီလာဆရာတော်မေးတာအဲ့ဒီမှာကျွေးဦးမယ်ဆရာတော်ဘာပြောလဲဆိုတော့ကြောက်လို့ကိုဒီတော့တဲ့ကိုတပားတဲ့လာနေတာတဲ့ဘာဖြစ်လို့လဲတော့ကြောက်လို့ကိုဒီတော့တဲ့တပားတဲ့လာနေတာတဲ့အဲ့ရဆရာတော်ကြီးကဘာတဲ့ကြောက်တော့ဆိုတော့ဒကာဒကာမတွေရဲ့ပေါ်မှာတွေ့တာမိတဲ့တန်ရောစင်တွေကိုသူကြောက်တယ်မင်းကိုကွယ်ကဆိုတဲ့အတိုင်းပဲတိုင်းပြည်အုပ်ချုပ်မင်းလုပ်နေတဲ့မူကြီးမယာတွေရဲ့သေနာပရိတွေရဲ့အဲ့ဒီရဲ့ပေါ်မှာသူကိုယ်ကွယ်ဘာဖြစ်တာတော့ခုံမင်းတက်မှတ်တွေ့တာတဲ့တန်ရောစင်တွေထားမိမှာကြောက်တယ်ပစ္စည်းလက်လာပါအာမိသားရဲ့ပေါ်မှာဘာဖြစ်မှာတော့တွေ့တာမိမှာကြောက်တယ်အဲ့ဒီပုံစံမျိုးနဲ့ဆိုရင်တော့ငါငရဲကြလိမ့်မယ်တက္ကရာမတွေရဲ့နောက်ပစ္စည်းအာမိသားရဲ့ပေါ်မှာရဲ့ကဲအလိုနဲ့အောင်ငါကျင့်မယ်အဲ့ဒါဆိုရင်ငါကြောင်းတဲ့ရဲ့ဝေးရတော်ထဲမှာသွားနေမှာပဲရလိမ့်မယ်တဲ့ကြောင်းတဲ့ရဲ့ဝေးရတော်ထဲမှာပဲသွားနေမှာပဲရလိမ့်မယ်ဆိုတော့မင်းကိုကွယ်ကဆရာတော်ကအဲ့ဒီမင်းကိုလည်းပဲဆွန့်လွတ်တယ်သူ့ရဲ့ကြောင်းတဲ့ကိုလည်းပဲဆွန့်လွတ်တယ်တက္ကရာမတွေကိုလည်းပဲဆွန့်လွတ်တယ်ပစ္စည်းကလက်လာပါအာမိသားတွေလည်းပဲဆွန့်လွတ်တယ်ပြောရရင်တော့အလိုနဲ့တော့စိတ်ချမ်းသာရတယ်တဲ့ဘာနဲ့တော့စိတ်ချမ်းသာရတော့အလိုနဲ့တော့စိတ်ချမ်းသာပါအကြောင်းစုံတရားနာပရိသတ်ပေါင်းသူတော်ကောင်းတို့တွေစားထဲမှာရှိတယ်နံပါတ်1ရိုးရိုးလောဘနံပါတ်2ဝိသမလောဘဆိုပြီးလောဘဘယ်နှမျိုးနံပါတ်1ကရိုးရိုးလောဘရဲ့နံပါတ်2ကဝိသမလောဘရဲ့ရိုးရိုးလောဘဆိုတာကတော့လူတိုင်းထားကြတယ်နံပါတ်2အလိုနဲမှုဆိုတဲ့နေရာမှာဝိသမလောဘဘာဖြစ်တာတော့လွန်ကျွံတဲ့ကိုယ်သွေးဆုပ်တဲ့လောဘတော့ရှောင်ရမယ်တဲ့ပြောကြည့်လွန်ကျွံတဲ့ကိုယ်သွေးဆုပ်တဲ့လောဘတော့ရှောင်ရမယ်ဝိသမလောဘတွေအာကြီးလာရင်လူစရင်ပျောက်တတ်တယ်နော်အကြောင်းစနေတရားနာပရိသတ်ပေါင်းသူတော်ကောင်းတို့တွေကတကယ်ချမ်းသာကြီးပွားခြင်းရင်ဘာလို့ရမလဲအလိုနဲ့ရတယ်နံပါတ်4အနေနဲ့ပြောပါဆိုတော့ဂျေဇုရှင်ကိုယေရှုရှင်မှန်သိရမယ်ယေရှုရှင်နဲ့ပတ်သက်ပြီးပြောမယ်ဆိုရင်တေတေမောမယေရှုရှင်ရဲ့ကြီးမားယေရှုရှင်ရဲ့ဘဝမှာယေရှုရှင်ပေါင်းများစွာရှိလိမ့်မယ်အရာမြတ်စွာဘုရားရှင်ကိုယ်တော်မကြီးကလူပြီးသားဖို့ဆိုရင်ယေရှုမဆက်နိုင်နေယေရှုမကမ်းမိအောင်ကြိုးစားရတယ်တဲ့ပြောကြည့်ယေရှုမဆက်နိုင်ရင်နေယေရှုမကမ်းမိအောင်ကြိုးစားရမယ်ခင်နေနဲ့ပြောမယ်ဆိုရင်ကြောက်စရာကောင်းတယ်မြို့တယ်ဆိုရင်ဘာဖြစ်တာလဲလူကြီးတိတ်ချိန်မှာအမေဘေတွေစွန့်ပြေးကြတယ်နော်အဲဒါဆိုရင်တရားနာပရိသတ်ပေါင်းသူတော်ကောင်းတွေလည်းပဲအမေဇော်ကဖေဇော်ကတဲ့ထဲမှာမပါဖို့လိုတယ်ကျေးဇူးမဆက်နိုင်ရင်နေကိုယ်နဲ့တန်းတူကြီးများထားနိုင်အောင်ကြိုးစားရမယ်ကျေးဇူးကမ်းမိရင်တော့သေကြတယ်သေပြီးနောက်အပေရောက်လိမ့်မယ်အဲဒါဆိုရင်တရားနာပရိသတ်ပေါင်းသူတော်ကောင်းတွေချမ်းသာကြီးပွားဆိုရင်နံပါတ်4ဘာလုပ်ရမလဲကျေးဇူးရှင်ကိုကျေးဇူးရှင်မှန်သိရမယ်နံပါတ်5အနေနဲ့ပြောပါဆိုရင်အလင်းသိရင်သိမလို့တရားနာရမယ်တဲ့အဲဒါဆိုရင်တရားနာပရိသတ်ပေါင်းသူတော်ကောင်းတွေစဉ်းစားကြည့်လိုက်ပေါ့အခုဦးဇင်းတထိုင်အတွင်းပြောတဲ့ဟောတဲ့တရားဟာကဲစာအုပ်9ဥစ္စာလောက်မရှိဘူးလားရှိပါတယ်ရှိတာပေါ့စာအုပ်9ဥပိုင်တော့မှဒီလောက်ရရင်မှရမှာဟုတ်တယ်မလားအဲဒါပြောချင်တာကတော့ဟောသမျှတရားရဲ့ပြောသမျှစကားရဲ့တထိုင်အတွင်းရတယ်အဲ့ဒါမိမိတို့တွေအနေနဲ့ကတော့စာအုပ်စာပေတွေမဖတ်ဖြစ်တာသိကြတယ်လူဝလောကဆိုတာအလုတ်တွေရှုပ်မယ်အဲ့ဒါအလင်းသိရင်တင့်တယ်လို့တရားနာတဲ့ပုဂ္ဂိုလ်ဟာပုံမှန်ပုဂ္ဂိုလ်တဲ့တော့ဘာဖြစ်တာတော့အများကြီးတာတယ်တဲ့ဆင်ញင်မှုအားကောင်းတယ်ဆင်ញင်တုံတရားအားကောင်းတဲ့ပုဂ္ဂိုလ်ကအမားနေတယ်အမားနေပြီဆိုမှတော့ငရဲနဲ့လွဲလိမ့်မယ်ငရဲနဲ့လွဲတော့မကောင်းလားကောင်းလားမှန်ပါဗျာအဲ့ဒါဓမ္မစကားနေတိုင်းကြားကစိတ်ထားပွေးလက်သိဉာဏ်တက်ဤဆိုတဲ့အတိုင်းပဲအလင်းသိရင်သင်မလို့တရားနာရမယ်အဲ့ဒီ9မျိုး9စား9ပါးနဲ့ပြည့်စုံညီညွတ်တဲ့ပုဂ္ဂိုလ်ဟာဘလို့ပုဂ္ဂိုလ်တွေဖြစ်လာနိုင်တယ်
ချမ်းသာကြီးဝါနိုင်တဲ့ပုဂ္ဂိုလ်တွေဖြစ်လာနိုင်တယ်အဲ့ဒါပြောရရင်တော့အားလုံးပေါင်းတော့ဗန္ဒမယ်မှန်တယ်ပါဗျာကြပြလေးရအောင်မယ်တင်ပါတယ်ကဲအားလုံးဖြည်းဖြည်းချင်းဆိုပြီးတော့သိမယ်ယောတိလေးစာနှိမ့်ချတာ၍အလောနဲ့မူသူပြူညာကျေးဇူးများကိုသိ၍သာပါတရားနာချမ်းသာကြီးပါကြောင်းယောတေလေးစာနှိမ့်ချတာ၍အလောနဲ့မူသူပြူညာကျေးဇူးများကိုသိ၍သာပါတရားနာချမ်းသာကြီးဝါကြောင်းယောတေလေးစာနှိမ့်ချတာ၍အလောနဲ့မူသူပြူညာကျေးဇူးများကိုသိ၍သာပါတရားနာချမ်းသာကြီးဝါကြောင်းဆိုတော့ဒီတော့တရားနာပိဋကပေါင်းသူတော်ကောင်းတို့တွေမြတ်စွာဘုရားရှင်ကိုရမကြီးအသာတော်သိပြီးတော့ပိဋကတဲ့ပိဋကအောင်ချမ်းသာကြီးဝါပြီးတော့ဘာသာရေးရရည်ရလူမှုရေးရတာရေးနာရေးရအကျိုးဆောင်ခြင်းရကဲချမ်းသာကြီးဝါကြောင်းဗန္ဒမယ်နံပါတ်1မိမိကိုယ်ကိုယိုတည်ရမယ်လေးစားရမယ်နံပါတ်2မိမိမှာရှိသမျှမာနနှိမ့်ချထားရမယ်နံပါတ်3အလိုနဲ့ရတယ်နံပါတ်4ကျေးဇူးရှင်ကိုကျေးဇူးရှင်မှန်သိရမယ်နံပါတ်5အနေနဲ့ပြောပါဆိုတော့အလင်းသိရင်သိတယ်လို့တရားနာရမယ်အဲ့ဒီ9မိနစ်ပြည့်စုံညီညွတ်တဲ့ပုဂ္ဂိုလ်ဟာချမ်းသာကြီးဝါနိုင်တယ်ရကျိုးရွာကျိုးဘာသာကျိုးသာသနာကျိုးသေဝတ်နိုင်ပြီးတော့ဘုရားသားတော်သမီးတော်ပိသလာနိုင်တယ်တဲ့အဲဒါဆိုတော့တရားနာပရိသတ်ပေါင်းသူတော်ကောင်းတို့တွေကဒီတရားကိုနာပြီးတော့ဒီကနေ့ဒီချိန်ဒီနေ့ကနေစပြီးတော့ကိုပြုပြင်ပြောင်းလဲနိုင်တဲ့ဘုရားလမ်းစဉ်လိုက်တဲ့အရိယာနဲ့သူတော်စင်တွေပြည့်နိုင်ကြပါစေလို့တိုက်တွန်းနေတဲ့ဥစဉ်ရပါတယ်တော့ချမ်းသာကြီးပွားကြောင်းတရား၅ပါးဆိုတဲ့တရားတော်ကိုဒီမှာပဲဏိကုံးကပ်ပတ်ဆုံးသက်ပါတယ်သာဓုခေါ်တော်ကြမယ်